ဂျပန်စာက M5 အောင်လက်မှတ်ရှိရင်ကို interview ဝင်ခွင့်ရပါပြီရှုံးမနီကိုလည်းကျွန်တော်တို့အဆင်မပြေဘူးအခက်အခဲတွေရှိတယ်ဆိုရင်အကြောင်းမှာလာရောက်ညှိနှိုင်းပါကျွန်တော်တို့ဒီအောင်လက်မှတ်တွေမရှိဘူးဟေ့ဆိုရင်เนาะကျွန်တော်တို့အကြောင်းကိုလာပြီးတော့မိဘတွေနဲ့ပါတခါတည်းတိုင်ပင်ဆွေးနွေးမှုတွေပြုလုပ်လို့ရပါတယ်ကျွန်တော်တို့အကောင်းဆုံး guideline တွေပေးနေပါတယ်ဆိုတော့တိုကျိုအဓိကသွားခြင်းတဲ့အကြောင်းသားတွေ COE တေချာခြင်းတဲ့အကြောင်းသားတွေ plus 1အကြောင်းကိုမှတက်ချင်တယ်ဆိုတဲ့အကြောင်းသားတွေရှင်ရင်မြန်မြန်လေးလာရောက်ပေးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Spring ဂျပန်စာသင်တန်းကျောင်းရဲ့ founder အမင်းခံပဲဖြစ်ပါတယ်ကျွန်တော်တို့ Spring ဂျပန်စာသင်တန်းကျောင်းကဒါအခုဆိုရင်2029 April intake အတွက်ကိုကျောင်းလျှောက်လွှာတွေစတင်လက်ခံမှုပြင်ဆင်နေပြီပဲဖြစ်ပါတယ်ဆိုတော့2029 April intake ကိုကျောင်းလျှောက်မယ်လို့တွေးထားတဲ့ကျောင်းသားကျောင်းသူညီကိုမောင်နှမတွေနော် plus 1ကျောင်းတွေကိုမှတက်ချင်ပါတယ်ဆိုတဲ့ညီကိုမောင်နှမတွေပြီးတော့ COE တေချာချင်ပါတယ်ဆိုတဲ့ညီကိုမောင်နှမတွေရှိတယ်ဆိုရင်ဒီဗီဒီယိုလေးကိုလည်းတေချာလေးကြည့်သွားဖို့ပြီးတော့ဒီ class 1ကျောင်းတွေကိုရှောက်ဖို့အတွက်ဘာတွေလိုအပ်လဲဆိုတာကိုကျွန်တော်ဒီနေ့တိတိကျကျလေးရှင်းပြပေးသွားခြင်းနဲ့ပြင်ဆင်မှုတွေလုပ်ဖို့ပေါ့နော် guideline လေးတွေကျွန်တော်ချပေးသွားခြင်းပါတယ်ဆိုတော့ကျွန်တော်တို့2029 April intake အတွက်ပေါ့နော်အစင်လိုက်ပြောရမယ်ဆိုရင်တော့နံပါတ်1အရေးကြီးဆုံးကဂျပန်စာပေါ့ဂျပန်စာမှာကျွန်တော်တို့April intake ဖြစ်တဲ့အတွက်ဒါ language score 2 year နော်2နှစ်အတည်တက်ရမယ်ဂျပန်စာက M5 အောင်လက်မှတ်ရှိရင်ကို interview ဝင်ခွင့်ရပါပြီဆိုတော့ဂျပန်စာ M5 မှာအကောင်းဆုံးကတော့ JLPT net test ပေါ့နော်ကျန်တဲ့ J test တို့ top J တို့လည်းလက်ခံပေးတဲ့အကြောင်းလေးတွေရှိပါတယ်အကြောင်းတိုင်းတော့မဟုတ်ဘူးပေါ့နော်အမှန်စရင်းနဲ့မဟုတ်ဘဲနဲ့ grade နဲ့ခွဲတဲ့ဇာမွဲတွေဖြစ်တဲ့အတွက်တချို့ကျောင်းတွေလက်မခံတဲ့ကျောင်းတွေလည်းရှိပါတယ်ကျွန်တော် class 1ကျောင်းတွေဖြစ်တဲ့အတွက်နည်းနည်းပေါ့နော် JLPT net test ကိုဦးစားပေးတဲ့ကျောင်းတွေလည်းရှိတယ်ပေါ့ဆိုတော့ M5 on လက်မှတ်ရှိတယ်ဆိုရင်ကိုကျွန်တော်တို့ interview စတင်ထည့်ပေးပါတယ်ကျောင်းလျှောက်လက်ခံပါတယ်ပေါ့နော်โอเคပြီးလို့ရှိရင်ကျွန်တော်တို့ပညာရေးသမိုင်းပေါ့ပညာရေးသမိုင်းကတော့ပြောချင်တာသူငယ်တန်းနေပြီးတော့ကျွန်တော်10တန်းတက္ကသိုလ်အထိတက်ခဲ့တဲ့ဒီသမိုင်းကျောင်းပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်တို့အမှတ်စင်းနေအောင်လက်မှတ်တွေလိုတယ်ပေါ့ကျွန်တော်စနစ်ဟောင်းနဲ့ဆိုရင်တော့10တန်းပေါ့နော်စနစ်အသစ်နဲ့ဆိုရင်တော့ဒါ12တန်းဖြစ်သွားမှာပါ12တန်းအောင်လက်မှတ်ဒီနှစ်ခုတည်းကတစ်ခုခုရှိတယ်ဆိုရင်ကိုစတင်လျှောက်ထားလို့ရပါပြီအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီအောင်လက်မှတ်တွေမရှိဘူးဟေ့ဆိုရင်တော့ကျွန်တော်တို့ကြောင်းလာပြီးတော့မိဘတွေနဲ့ပါတခါတည်းတိုင်ပင်ဆွေးနွေးမှုတွေပြုလုပ်လို့ရပါတယ်ကျွန်တော်တို့အကောင်းဆုံး guideline တွေပေးနေပါတယ်ဥပမာ GED စာမွဲတွေလိုမျိုးပေါ့နော်စာမွဲတွေဖြေခိုင်းတာမျိုးတွေတခြားဘယ်လိုနီလန်းနဲ့လုပ်လို့ရမလဲဆိုတာတွေအသေးစိတ်ကျွန်တော်တို့တိုင်ပင်ပေးပါတယ်ညှိနှိုင်းပေးပါတယ်နော်ဒါကတော့ကျွန်တော်တို့ကြောင်းလျှောက်ဖို့အတွက်လိုအပ်တဲ့နော်ပညာအရေးချင်းပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့နောက်ထပ်တစ်ခုကဒီ showmani ကိုလည်းကျွန်တော်တို့အဆင်မပြေဘူးအခက်အခဲတွေရှိတယ်ဆိုရင်အကြောင်းမှာလာရောက်ညှိနှိုင်းမှာကျွန်တော်တို့အကောင်းဆုံးဝန်ဆောင်မှုတွေပေးနေပါတယ်နော်ဝန်ဆောင်မှုပေးနေပါတယ်ပြီးတော့ကျွန်တော်တို့ class 1ကျောင်းတွေဖြစ်တဲ့အတွက် interview ကတော့ကျင်းသေးပေါ့မေးပါတယ်ကျွန်တော်တို့ဒီနောက်ပြောင်းလဲလာတဲ့စနစ်အသစ်တွေရပါဘောနော် Self-Fado လို့ခေါ်တဲ့စနစ်အသစ်တွေရကျွန်တော်တို့ရေးဖြေတွေပါတယ်နှုတ်ဖြေတွေပါတယ်နော်ဆိုတော့ interview တစ်ခုအောင်မှုအတွက်ကိုကျွန်တော်တို့ကျောင်းကနေပြီးတော့တေးချာလေးကိုကျွန်တော်ကိုယ်တိုင်ဒါတင်ကြားပြီးတော့မှ interview တွေထည့်ပေးနေတာဖြစ်ပါတယ်ဆိုတော့ interview အတွက်ဘာမှစိတ်မပူပါနဲ့အကြောင်းလျှောက်ထားပြီဆိုရင်ကိုကျွန်တော်ကိုယ်တိုင် interview training ကပေးသွားမှာဖြစ်ပါတယ်နော်ပြီးတော့အခုဒီစောစောလာပြီးတော့အပ်မယ်ဆိုလို့ရှိရင်တော့အကြောင်းတွေတော်တော်များများရွေးလို့ရမယ်ပေါ့နော် class 1အကြောင်းတွေကိုမှပဲကျွန်တော်တို့တိုကျိုရှိမယ်ချီဘာစိုက်တာမဒါကတော့တိုကျိုနဲ့အနီးတစ်ဝိုက်ပေါ့နော်ယိုကိုဟာမာပြီးလို့ရှိရင်ဖူကူအိုကာရှိမယ်နီဂါတာရှိမယ်နာဂါဆာကီရှိမယ်နော်တော်တော်များများရွေးချယ်လို့ရမှာဖြစ်ပါတယ်စောစောလာတဲ့ကျောင်းသားတွေစောစောအပ်တဲ့ကျောင်းသားတွေဆိုရင်တော့နော်ပို့ပြီးရွေးချယ်ခွင့်ပိုများမှာပေါ့နော်ဟုတ်ပြီးတော့ကျွန်တော်တို့တွေဒီ April intake အတွက်လျှောက်လွှာတွေကိုကျွန်တော်တို့18ရက်5လ2026ပေါ့နော်တနင်္လာနေ့ကနေစပြီးတော့လက်ခံပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရုံးကတော့မနက်9:00နာရီနဲ့ညနေ9:00နာရီအထိဖွင့်ပါတယ်ဆိုတော့ဒီရုံးချိန်အတွင်းမှာအကြောင်းကိုကိုယ်တိုင်လာရောက်ပြီးတော့
တေချာလေးတိုင်ပင်ဆွေးနွေးပြီးကြောင်းအနှံလို့ရပါတယ်လူကိုယ်တိုင်မလာရောက်နိုင်ရင်လည်းကျွန်တော်တို့ဖုန်းနံပါတ်တွေ hotline ဖုန်းနံပါတ်တွေရှိပါတယ်ကျွန်တော်တို့ကိုယ်ပိုင်ဖုန်းနံပါတ်တွေလည်းချပေးထားပါတယ်ဒီကိုဆက်သွယ်ပြီးတော့ကျွန်တော်တို့ ਨੇ အသေးစိတ်မိဘတွေနဲ့ဆွေးနွေးတိုင်ပင်လို့လည်းရပါတယ်နော်အားလုံးတေချာလေးရှင်းပြပေးပါတယ်အားလုံးပြီးတော့မှကျွန်တော်တို့လုံးတင်တဲ့ဟာတွေဖြည့်ဆွက်တင်တဲ့ဟာတွေဖြည့်ဆွက်ပြီးတော့ဒါအကြောင်းလျှောက်ထားတယ်ပေါ့နော်ကျွန်တော်တို့အကြောင်းကအခုချိန်ထိကိုတိုကျိုအတွက် COE 100% ရထားတဲ့အကြောင်းပါဆိုတော့ကျွန်တော်တို့ကတိုကျိုကိုပို့ပြီးတော့အကြောင်းသားတွေကိုရောက်စေခြင်းတယ်ပေါ့လေနော်ဆိုတော့တိုကျိုအဓိကတွားခြင်းတဲ့အကြောင်းသားတွေ COE တေချာခြင်းတဲ့အကြောင်းသားတွေနော် class 1အကြောင်းကိုမှတက်ခြင်းတယ်ဆိုတဲ့အကြောင်းသားတွေရှင်ရင်မြန်မြန်လေးလာရောက်ပေးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်interview တွေကမကြတော့ပါဘူး6လပိုင်းကနေစပြီးတော့ကျွန်တော်အစောဆုံးအကြောင်းနေဆိုရင်6လပိုင်းကစမယ်ပေါ့နော်ကျွန်တော်တို့ဒီတစ်နှစ်မှာ4ခေါက် intake 4ခုရှိတဲ့အထဲမှာမှ4ခုစလုံးကိုရှောက်တဲ့အကြောင်းနေဆိုလို့ရှိရင်တော့ပုံမှန်9လပိုင်း10လပိုင်းနောက်ကြဆုံး9လပိုင်းပေါ့နော်ဒီလိုအချိန်တွေမှာ interview လေးရှိပြီမဲ့ကျွန်တော်တို့တစ်နှစ်မှာ2ခေါက်ပဲရှောက်တဲ့အကြောင်းနေဆိုလို့ရှိရင်တော့ interview နည်းငယ်စောပါတယ်ဒါကြောင့်နောက်လ6လပိုင်းကနေစပြီးတော့ interview လေးတွေဖြည်းဖြည်းချင်းစီစပြီးရှိသွားဖို့ကျွန်တော်အတည်ပေးခြင်းပါတယ်ဆိုတော့နောက်မကြအောင်အခုပဲတခါတည်းပြင်ဆင်မှုတွေလုပ်ပါတိလို့လာရှင်ဒါကျွန်တော်တို့အခမဲ့ဆွေးနွေးတိုင်ပင်လို့ရပါတယ်နော်ကျွန်တော်တို့အကြောင်းလာလို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဖုန်းနံပါတ်တွေကိုဆက်ပြီးတဲ့ဆွေးနွေးလို့ရပါတယ်နော်ကျွန်တော်တို့အများကြီးလမ်းညွှန်ပေးလျက်ရှိပါတယ်ကျွန်တော်တို့ကတော့ကျောင်းက2ကျောင်းရှိတယ်ပေါ့နော် Spring ဂျပန်စာသင်တန်းကျောင်းလဲတန်းဆိုလို့ရှိရင်လည်းလဲတန်းဒီလမ်းမပေါ်လဲတန်းစင်တာရှိတက်မှာပေါ့နော်ကမ္ဘောဇပိုင်းရဲ့အပေါ်ပထမတက်မှာဒါကျွန်တော်ကျောင်းရှိပါတယ်ကျွန်တော်တို့ရုံးထိုင်တာကတော့မြောက်တကုံကျောင်းမှာထိုင်ပါတယ်မြောက်တကုံကျောင်းကတော့ဗီဒီတရာကနေဆင်းလာလို့ရှိရင်ကျွန်တော်တို့ဒီပင်လုံလမ်းမပေါ်ဆက်သွယ်ရေးမှတ်တိုင်အနီးမှာရှိပါတယ်ကျွန်တော်တို့ကအမြဲတမ်းမြောက်တကုံကျောင်းမှာရုံးထိုင်နေပေါ့နော်ကျွန်တော်တို့ ਨੇ တေးစိတ်လာရောက်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်။ကျောင်းလျှောက်ထားခြင်းနဲ့ကျောင်းသားတွေဆိုရင်18ရက်5လ2026တနင်္လာနေ့ကစပြီးတော့ကျောင်းလက်ခံပါပြီ။ကျွန်တော်တို့ကျောင်းလာရောက်လျှောက်ထားလို့ရပါတယ်။ထပ်ပြီးတော့ကျွန်တော်တို့တိလို့ရများရှိတယ်ဆိုရင်လည်း comment မှန်ပေးခဲ့လို့ရပါတယ်။ကျွန်တော်တို့တဦးချင်းစီကိုတေချာလေး chat box ကနေ reply ပြန်ပြီးတော့ရှင်းပြပေးတော့မှာပဲဖြစ်ပါတယ်။ဆိုတော့အားလုံး2029 April intake မှာအဆင်ပြေပြေချောချောမွေ့မွေ့နဲ့ဂျပန်ကိုရောက်ရှိပါစေ။ကျောင်းကောင်းတွေရရှိပါစေ။အားလုံးကျေးဇူးအများကြီးတင်ပါတယ်။ဗီဒီယိုလေးဒီမှာပဲဆုံးသက်ပါရစေ။